ပြည်သူလူထုအားလုံးပဲမင်္ဂလာပါရှင်ပြိပခများတဲ့မှာပြည်သူတွေအားလုံးဘေးကင်းလုံခြုံဖို့ကြိုတင်ပြင်ဆင်မှုအတွက်အကြံပြုတင်ပြဖို့အချိန်ကြာရောက်လာပြန်ပါပြီကျွန်မပြောပြတဲ့အချက်တွေကိုလည်းလိုက်ပါလုပ်ဆောင်နိုင်မယ်လို့ယုံကြည်ပါတယ်အခုအစီအစဉ်မှာတော့လက်နက်ကြီးနဲ့ပြစ်ခတ်ခံရနိုင်တဲ့ဒေသတွေကပြည်သူလူထုတွေအတွက်သတိပြုရမယ့်အချက်တွေကိုဆွေးနွေးပေးသွားမှာဖြစ်ပါတယ်လက်နက်ကြီး
ဒါမှမဟုတ်လို့ရှိရင်သဲအိတ်ဗီလက်မြေအိတ်တွေနဲ့ဘုံခိုလှုံမှုနေရာတွေဖန်တီးထားဖို့အထူးလိုအပ်ပါတယ်ရှင်။အမိုးပြုလုပ်ဖို့လိုအပ်မယ်ဆိုရင်တော့တက်ကဲမိုးကာတွေနဲ့အုပ်မိုးနိုင်ပါတယ်။ကတုတ်ချင်းနဲ့ဘုံခိုဖို့နေရာလုပ်ဖို့မလွယ်ဘူးဆိုလို့ရှိရင်တော့နေအိမ်ရဲ့အတွင်းပိုင်းအကျဆုံးနဲ့အလုံးကျုံဆုံးအခန်းတစ်ခုကိုသတ်မှတ်ပြီးတော့ပုံအောင်ခိုလှုံရမှာဖြစ်ပါတယ်။မှန်ကထားတဲ့အခန်းတွေအပြင်ဘက်နဲ့ထိဆက်နေတဲ့အခန်းမျိုးကိုလုံးဝအသုံးမပြုပါဘူး။ချင်းနိုင်မယ်ဆိုရင်မိမိပုံအောင်မဲ့အခန်းကိုဆန်အိတ်တွေ၊ဗီလက်မြေအိတ်တွေ၊သဲအိတ်တွေနဲ့ကာယံဖွဲ့စည်းထားနိုင်လို့ရှိရင်ပို့ပြီးတော့လုံခြုံနိုင်ပါတယ်။လက်နဲ့ကြီးတန်ဟာအလုံးကိုကျဲလောက်ပါလေ။နာမကျန်းသူတွေ၊တက်ကြီးရွယ်ပုံတွေ၊မိနေသေးတွေ၊ခလေးသူငယ်တွေအတွက်အလုံးအမင်းထိတ်လန့်စေနိုင်တာမို့လို့နားတွင်ပိတ်ဆို့စရာ၊နှကြက်တစ်ခုကို၊ခွန်းစာ၊ပတ်တီးလေးစတာတွေနဲ့နားကိုပိတ်ဆို့ထားပေးဖို့လိုအပ်ပါတယ်ရှင်။လက်နဲ့ကြီးတွေရဲ့ပြင်းထန်တဲ့ပောက်ကွဲတံကြောင့်နားစီကိုကွဲစေနိုင်တာမို့လို့နားကိုပိတ်ပြီးအဇက်ကိုဟထားဖို့လိုအပ်ပါတယ်။မိမိနဲ့နီးကပ်တဲ့အကွာအဝေးမှာလင်းရင်တန်ကြားခဲ့မယ်ဆိုလို့ရှိရင်အပြင်ဘက်ကိုလုံးဝမထွက်ကြည့်ဘဲနဲ့အုံအောင်းနေတဲ့နေရာမှာပဲဆက်လက်နေထိုင်ရမှာဖြစ်ပါတယ်။လေချောင်းတိုက်ခိုက်မှုတွေလည်းရှိလာနိုင်တာမို့လို့အကာအကွယ်တွေအတွက်ကြိုတင်ပြင်ဆင်မှုတွေလည်းဆောင်ရွက်ထားတတ်ပါတယ်။မိမိနေထိုင်တဲ့အိမ်ဟာအဝင်အထွက်လမ်းမကျော်ရင်တည်ရှိပါကလုံးကြုံရင်းကိုပို့ပြီးဂရုစိုက်ပြင်ဆင်ရမှာဖြစ်ပါတယ်။အသုံးပြုပြီးမပေါက်ကွဲသေးတဲ့စစ်လက်နက်ခဲယမ်းတွေဖြစ်တဲ့လက်ပစ်ပုံ၊မော်တာကြီး၊ဒုံးကြီးစတဲ့အရာတွေကိုတွေ့တဲ့အခါမှာထိတာ၊ကင်တာ၊ခြေထောက်နဲ့ကန်တာ၊နေရာရွှေ့ပြောင်းတာ၊မီးရှို့တာတွေလုံးဝမလုပ်ဖို့လိုအပ်ပါတယ်။မပေါက်ကွဲသေးဘူးဆိုပေမဲ့ပေါက်ကွဲလူလူဖြစ်နေတတ်ပြီးအသာအရာတိုက်တို့ထိမိရုံနဲ့ပေါက်ကွဲနိုင်တယ်ဆိုတာကိုအထူးသတိပြုပေးဖို့လိုအပ်ပါတယ်။ကျမအခုဆွေးနွေးသွားတဲ့အချက်အလက်တွေကတော့အမျိုးသားညီညွတ်ရေးအစိုးရလူသားချင်းစာနာထောက်ထားရေးနဲ့ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲဝန်ကြီးဌာနထုတ်ပြန်ထားတဲ့ပြည်ပခများအတွင်ပြည်သူများဘေးအန္တရာယ်အတွက်ကြိုတင်ပြင်ဆင်နိုင်ရန်အချက်တွေပဲဖြစ်ပါတယ်။ပြည်သူတွေအားလုံးကြမ်းကြမ်းမမာနဲ့အန္တရာယ်ကင်းပြီးရှင်းကြပါစေ။အရေးတော်ပုံတကယ်အောင်ရမှာပါ။ရေတော်ပုံအောင်ရမည်ရေတော်ပုံအောင်ရမည်